အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ထိုင်းဖက်မှာပေါ့နော်ထိုင်းဖက်မှာထိုင်းဘက်သားချင်းနေနေကျွန်တော်တို့ကြည့်ကြရအောင်နော်ဗီဒီယိုစာတော့ကျွန်တော်ဒီရက်ပိုင်းတွင်မဲ့ပေါ့နော်ဒီရှေ့ရက်ပိုင်းတွင်မဲ့ဒါကပီတာကိုထောက်ခံတဲ့ဖွဲ့ပေါ့နော်တော်တော်များတယ်ဒီနိုင်ငံလုံးနှီးပါပေါ့နော်ထောက်ခံတဲ့လူကြီးများတယ်ရှိရပေါ့နော်ဒီဥစ္စာစတဲ့တို့တာညဖတ်တယ်ပေါ့နော်ညဖတ်တယ်အဲ့ဒီခင်ဖတ်တယ်ပေါ့နော်မောင်ပေါင်စပြတဲ့ချိန်ဒီမှာကျွန်တော်ချီတက်တာတွေဖြစ်တယ်လူကတော့များပါနော်ဒီဥစ္စာတွေဆိုတော့ကျွန်တော်ပေါ့နော်တို့နိုင်ငံသားတွေပဲကျွန်တော်မျက်နှာဖုံးနေနဲ့တို့ချိုးတွေဆိုတဲ့၃ချောင်းတွေထောင်ရတယ်ချိုးတွေဆိုနေအဖွဲလိုက်ပဲပေါ့နော်ဒီလိုပဲတို့တဲ့၃ချောင်းတွေထောင်တယ်ချိုးရစပူစကာရီဘာရင်းနဲ့ပေါ့နော်တို့ကြအဲ့တော့တို့ညပတ်မပြန်ပြီးစုဝေးပြီးတော့တို့ပေါ့နော်ဒါဟောက်ပြောပွဲတွေတို့ပြန်လုပ်တော့စားတယ်ပေါ့နော်ဒါတော့တို့ကျောင်းသားတွေပေါ့နော်ကျောင်းသားတွေကိုယ်ရဟာလက်စပြီးတော့တုံးကျောင်းတွေထောင်နေကြပြီပေါ့နော်ဟာလားအားလုံးတစ်စီတစ်လုံးနဲ့ပေါ့နော်ဟုတ်ပြီအထက်ကတော့ဒါကျွန်တော်အနေနဲ့ပေါ့နော်ဒီရပိုင်တက်မှာကျွန်တော်တို့ဒီ type of တဲ့တချို့တွေလည်းကျွန်တော်သိမတွေ့ရဘူးဒါကျွန်တော်အနေနဲ့ဒီ video လေးအပိုင်စားလေးနည်းနည်းတွေ့ရလို့ကျွန်တော်အနေနဲ့ပေါ့နော်ဒီရပိုင်တက်မှာဖြစ်တဲ့အကြောင်းအရာလေးကိုကျွန်တော်ပြန်ပြီးစုစည်းပြီးတော့ဒီပြန်ပြီးတော့ငွေချင်းတို့လည်းသိရပါတော့ကျွန်တော်အနေနဲ့ပြန် sharing လုပ်ပေးတာဖြစ်တယ်ခုချိန်ကျွန်တော်မြန်မာပြည်လည်းမငင်းချမ်းနိုင်သေးဘူးခုချိန်ဒီတော့စစ်ဖြစ်နေတော့ပဲနော်အပီလည်းအများဆုံးငင်းချမ်းပါစီလို့ဆုတောင်းပါတယ်ပေါ့နော်အဲ့ဒါပြီးတော့ကျွန်တော်တို့ဒီထိုင်ဖက်တာမြစ်ကုမြန်မာနိုင်ငံနိုင်တော့ကောင်းပေါ့နော်ထိုင်ပြီးသူတွေတော့ကောင်းပေါ့နော်အားလုံးဆက်ဆက်ရကူးစိတ်ကြပေါ့နော်ခုချိန်ကတော့သူတို့ဘာတွေဆက်ဖြစ်လာမလဲဘာတွေဆက်လုပ်မယ်တော့ဘာမှပြောလို့မရသေးတဲ့အချိန်ကြီးဆိုတော့ဟုတ်လားအခုလည်းဖက်အားလုံးဒီငင်းချမ်းရှိနိုင်မယ်ဆိုတော့ကောင်းဆိုပေါ့နော်ဒါပြမလဲချင်းနေဘလူတွေထွက်လာမယ်ဆိုတော့ပြောလို့မရသေးပါဘူးအားလုံးပဲပေးရကင်ကြပါစေလို့ဆုတောင်းပေးပါတယ်။ Okay ကျွန်တော်ရဲ့ video လေးကတော့ဒီလောက်ပါပဲ။ကျေးဇူးတင်ပါတယ်။